ောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။55ဦးကောင်တီစီဝေးကိုတိုင်းသားပါတီချုပ်မတက်ရောက်ခဲ့တာကြောင့်တမတော်သားကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့ခြင်းမရှိဘူးလို့ပြောရဲဆိုတဲ့သတင်း။ပိုလန်နိုင်ငံရဲ့ချင်းငွေတွေနဲ့အမိုက်ကနေ CNG ဓာတ်ငွေထုတ်ယူဖို့ရန်ကုန်မြို့တော်စီပင်တာရေးကစီစဉ်နေရဆိုတဲ့သတင်းစားတဲ့သတင်းတွေအပါအဝင်အားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေ2008ကိုပြင်ဆင်တဲ့ပူးပေါင်းကော်မတီအစည်းအဝေးကို82ကြိမ်မြောက်ဖြစ်ပြီးခဲ့တဲ့ဇန်နဝါရီ23ရက်ကကျင်းပခဲ့ပြီးတော့ဒီအစည်းအဝေးမှာတိုင်းရင်းသားပါတီချုပ်မတက်ရောက်နိုင်ခဲ့တဲ့အတွက်တက်မတော်သားကိုယ်စားလှယ်တွေအနေနဲ့တက်ရောက်ခဲ့ခြင်းမရှိဘူးလို့တက်မတော်သားကိုယ်စားလှယ်ပူးပေါင်းရေးကော်မတီဝင်ဒုတိယဗိုလ်မှူးကြီးမျိုးထက်ဝင်းကဇန်နဝါရီ14ရက်ကပြည်တော်စုလွှတ်တော်မှမီဒီယာတွေကိုဖြေကြားခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေ2008ကိုပြင်ဆင်တဲ့ပူးပေါင်းကော်မတီအစည်းအဝေးကို82ကြိမ်မြောက်အဖြစ်ပြီးခဲ့တဲ့ဇန်နဝါရီ23ရက်နေ့ကကျင်းပခဲ့ပြီးတော့ဒီအစည်းအဝေးမှာတိုင်းရင်းသားပါတီအရှုံးမတက်ရောက်နိုင်ခဲ့တဲ့အတွက်တမတော်သားကိုယ်စားလှယ်များအနေနဲ့မတက်ရောက်ခြင်းဖြစ်တယ်လို့တမတော်သားလွှတ်တော်ကိုယ်စားလှယ်ပူးပေါင်းကော်မတီဝင်ဒုတိယဗိုလ်မှူးကြီးမျိုးထွန်းဝင်းကဇန်နဝါရီ14ရက်နေ့ကပြည်ထောင်စုလွှတ်တော်မှာမီဒီယာများကိုအခုလိုပြောခဲ့တာပါဒီကနေ့83ကြိမ်မြောက်အစည်းအဝေးမှာလည်း55ဦးကော်မတီမှအချိုးကျပါဝင်ခွင့်ရရှိထားတဲ့တမတော်သားကိုယ်စားလှယ်များတက်ရောက်ခဲ့ခြင်းမရှိပါဘူးသူတို့မှလည်းအချိန်ကိုလုပြီးလောရတာကိုကျွန်တော်တို့နားလည်တယ်သို့တော့ဒီဟာကဟိုနောက်ဆုံးပိတ်လုံနေရတဲ့နောက်ဆုံးပိတ်လုံရတဲ့အချိန်ပေါ့ဒီဖွဲ့စည်းပုံပြင်ဆင်ကော်မတီရဲ့နောက်ဆုံးပိတ်လုံနေရတဲ့ finishing ဘိုင်းပေါ့အဲ့တော့ finishing ဘိုင်းမှာလူစုံတက်စုံပါမှကျွန်တော်တို့ကပို့ပြီးတော့မှစင်ပြေမယ်ဒါဘာပဲပြောပြောဒီလူမျိုးကိုဆုံးဖြတ်ပြီးမှဟိုလုံရမယ့်အနေထားပေါ့အဲ့လိုမျိုးလုံရမယ့်အနေထားမှာဒီရှိတဲ့လူနဲ့ပဲဖြစ်အောင်လုပ်မယ်ကွာဆိုတဲ့ဟာမျိုးတော့မဖြစ်သင့်ဘူးဒါကြောင့်မို့လို့ကျွန်တော်တို့ကအဲ့ဒီအယူဆနဲ့ပဲမတက်တာဖြစ်ပါတယ်ပြည်ရဲ82ကြိမ်မြောက်ကော်မတီအစည်းအဝေးမှာပြည်တော်စုလွှတ်တော်မှရရှိကြတဲ့အခြေခံဥပဒေပြင်ဆင်ရန်အချက်ပေါင်း 3,900 ကျော်ကိုအပြီးသတ်ဆွေးနွေးဆုံးဖြတ်ခဲ့တာပါ။တိုင်းရင်းသားကိုယ်စားလှယ်တွေအနေနဲ့အဲ့ဒီအစည်းအဝေးမှာမတက်ရောက်ခဲ့ခြင်းဟာလန်ကီသွားလာရတာခက်ခဲတဲ့အတွက်ဖြစ်တယ်လို့ကော်မတီတွင်းရေးမှူးဒေါက်တာမြတ်ညာနာဆိုကပြောပါရယ်။ဟိုတိုင်းရင်းသားကိုယ်စားလှယ်တွေကလာတဲ့ခီးကဝေးလို့ပါ။နော်။ဥမာအဖြစ်ဒါလားပဲ။ကိုကတ်ဒီမိုကရက်တစ်ပါတီကဆက်ဦးရန်ချင်းကန်ဆိုရင်ကိုယ်လုံးကနေလာတာဖြစ်ပါတယ်။ဘာမှမလို့ဒီနေ့မှတက်ရောက်ပါတယ်။เนาะဒီနေ့မှဟလာဟိုဟိုပလောင်မျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကဆရာဦးမိုင်းအောင်ခိုင်တို့เนาะဟလာနောက်တစ်ခါ SNLD ကဆရာဦးဆိုင်ထွန်းအောင်တို့မနေ့ကတော့ဒါတင်းလာနေလေဖြစ်တယ်။ရောက်လာကောနောက်ကျနေရပေါ့เนาะကြိုပြီးတော့ဖွင့်ပန်ထားတာပါ။အဲ့တော့20နေ့ကျရင်အတူပြုတဲ့ဇီဝေးမှာကျရင်လေတိုင်းသားပါတီစုံစုံညီညီတက်ရောက်ပါပါဖွဲ့စည်းပုံပြင်ဆင်ရေး55ဦးကော်မတီထဲမှာအချိုးကျပါဝင်ခွင့်ရရှိထားတဲ့တိုင်းရင်းသားပါတီတစ်ခုဖြစ်တဲ့တအောင်မျိုးသားပါတီကဦးမိုင်းအောင်ခိုင်ကတော့ကော်မတီရဲ့လုပ်ငန်းစဉ်အပေါ်မှာခုလိုပဲရှင်းပြပါဗျ။ကျွန်တော်ကဒီခီးစဉ်အရကျွန်တော်ကအချိန်မီမရောက်နိုင်တာပါ။ကျွန်တော်ဒီစီဝေးတက်ဖို့တော့အချိန်မီလာတာပဲ။ဒါလမ်းကြောင်းမှာနည်းနည်းဟိုခီးစဉ်အချိန်မီမရောက်နိုင်တာပဲရှိတာပါ။ဒီကျွန်တော်တို့ငကိုကလေးကလည်းကျွန်တော်တို့တစ်လျှောက်လုံးဆိုဒီဆောင်ရလာပြီးသားပဲအဲ့တော့ကျွန်တော်တို့ကဒီကော်မတီအနေနဲ့ကတော့ဒါသူငန်းစဉ်အတိုင်းပဲကျွန်တော်တို့ဒါလက်ခံပြီးသားပဲဖြစ်တဲ့ကြောင့်ဒီကြောင့်ဘာမှလာခင်မရှိဘူးကော်မတီက2000ကျပ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်အခြေခံဥပဒေပါပြင်ဆင်ရေးနည်းလမ်းတွေဖြစ်တဲ့ပုံမှန်436ကအရင်းနဲ့ဆက်ဆက်တဲ့ပြင်ဆင်ချက်များဆိုင်ရာဥပဒေမူကြမ်းတစ်ခုနဲ့ပုံမှန်436ခဝင်းနဲ့သက်ဆိုင်တဲ့ဥပဒေမူကြမ်းစတဲ့ဥပဒေမူကြမ်းနှစ်ခုကိုလာမယ့်15ကျပ်မြောက်ပြည်ထောင်စုလွှတ်တော်မှာတင်သွင်းသွားမယ်လို့သိရပါတယ်ကျွန်တော်အောင်မြတ်သူပါကနေထွက်ရှိတဲ့အစွန်ပြစ်အမှိုက်တွေကနေ CNG ဓာတ်ငွေထုတ်လုပ်ဖို့ကိစ္စကိုပူလန်နိုင်ငံရဲ့ချင်းငွေတွေနဲ့ဆောင်ရွက်ဖို့ပြည်ထောင်စုလွှတ်တော်ကိုတင်ပြထားတယ်လို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီကနေသိရပါဗျ။စိုးသူအောင်ကသတင်းပေးပို့ထားပါတယ်ရှင်။ပူလန်နိုင်ငံရဲ့ချင်းငွေနဲ့အစွန်ပြစ်အမှိုက်တွေကနေ CNG ဓာတ်ငွေထုတ်လုပ်ဖို့ကိစ္စပြည်ထောင်စုလွှတ်တော်ကိုအစွန်ပြစ်ယူဖို့တင်ပြထားတယ်လို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီပအဝန်ကျင်ထင်းသေးရင်းနဲ့တန်ရှင်းဌာနဌာနမှဦးချိုထွန်းအောင်ကပြောပါတယ်။ပြည်ထောင်စုလွှတ်တော်ကိုတင်ပြထားပြီးလုံးစုံကြည့်ရတာကဒီကြည့်ရတာကဒီထားပြတော့ဒီ18ရက်နေ့မှာတို့ဒီတော့ထွက်တော့မှာဒါတို့တော့ပြတော့မှာရှင်းရမှာတကယ်လို့ခွင့်ပြုတဲ့ရခဲ့တယ်ဆိုရင်ဒီတစ်မေလတော့တို့စနိုင် project ကလာဒီဖြစ်ပါပြည်တော်စုလွတ်တော်မှာလွတ်တော်အမတ်တွေရဲ့မေးမြန်းမှုတွေကိုဖြေဆိုပြီးတဲ့နောက်မှာတော့တဘောတူညီခဲ့လို့ရှိရင်ပိုလန်အစိုးရနဲ့စာချုပ်ချုပ်ဆိုပြီးလုပ်ငန်းတွေစတင်နိုင်တော့မယ်လို့လည်းသိရပါတယ်
အဲ့ဒီစီမံကိန်းကိုအကောင့်ထဲပေါ်ဖို့ပိုလန်ဆိုရဲ့ချင်းဝေယူရို90ကိုအတူနှုံ3.1%ခိုင်နှုန်းဆိုင်ငံ့ကာလ9နှစ်အပြင်ပြန်ဆက်ရမယ့်ကာလ62နှစ်စစ်စစ်ပေါင်းချင်းဝေပြန်ဆက်ရမယ့်ကာလ68နှစ်ကြာရှိမယ်လို့လည်းသိရပါတယ်လွတ်ဆောင်ရမယ့်လုပ်ငန်းအစီအစဉ်ကတော့တရက်ကိုအမိုက်တန်ချိန်1000ကိုပိုလန်အစိုးရနဲ့ပူးပေါင်းပြီးတော့မိသိန်းတန်ဝေးထုတ်ယူမှာဖြစ်ပြီးအဲ့ဒီကနေတဆင့် CNG တန်ဝေးအဖြစ်ပြန်ပြောင်းလဲမယ်လို့လည်းသိရပါတယ်ကျွန်တော်နိုင်ငံရဲ့အခြေအနေကဟိုကအစီအစဉ်ကိုပေးနိုင်တဲ့စာကတော့တန်ဖိုးကြီးပါပဲဟိုရောနေတာဖြစ်ပါတယ်အဲ့ဒီအတွက်ဒါကိုကျွန်တော်တို့ဖောက်ကူဖြစ်တဲ့အနေနဲ့ကျွန်တော်တို့ဒါကိုဖြည့်ဆည်းပေးနိုင်မှာဖြစ်ပါတယ်ရောင်းမြို့မှာပြင်းပြအဖြစ်တရက်ကိုအမိုက်တန်ချိန်2500လောက်ရနေပြီးတော့မိုးရင်းဆိုရင်တန်ချိန်2800လောက်ထွက်ရှိတယ်လို့လည်းသိရပါတယ်အဲ့ဒီအမိုက်တွေကိုထိန်ပင်အမိုက်ပုံမှာတန်ချိန်1500စုပုံပြီးတဝဲကြောင်မှာတော့တန်ချိန်1000စုပုံတာဖြစ်ပါတယ်အဲ့ဒီ CNG ထုတ်လုပ်မဲ့စီမံကိန်းကိုတော့ထင်ပင်အမှိုက်ပုံမှာပြုလုပ်သွားမယ်လို့လည်းသိရပါတယ်။ရောက်ကမျိုးတော့စီပင်သာယာရေးကော်မတီကနေပြီးအရင်ကလည်းအမှိုက်ကနေလျှက်စစ်ထုတ်မဲ့စီမံကိန်းကိုလုံဆောင်ခဲ့ဘူးပြင်မဲ့အခက်အခဲအမျိုးမျိုးတွေကြောင့်ဆက်မလဲပတ်နိုင်မဲ့အရှုံးပေါ်နေရတယ်လို့ရောင်းတိုင်းစင်းစစ်ချုပ်ရဲ့အစီရင်ခံစာထဲမှာဖော်ပြခဲ့ပါတယ်။ဒါပေမဲ့အခုကတော့အမှိုက်ကနေ CNG တန်ဝေးထုတ်ယူနိုင်ဖို့ထပ်မံကြိုးစားနေတာလည်းဖြစ်ပါတယ်။ကျွန်တော်သတင်းတော့ဆိုသူအောင်ပါမြန်မာနိုင်ငံဟာအာရှဒေသအတွင်းပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂကူးစက်ဖြစ်ပွားမှုအများဆုံးနိုင်ငံစည်းမှာပါဝင်နေပြီးအသက်5နှစ်အောက်ကလေးငယ်တွေကိုပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂကာကွယ်ဆေးတိုက်ကျွေးမှုကိုလာမယ့်ဖေဖော်ဝါရီတရက်နေ့မှာတနိုင်ငံလုံးမှာလှုံ့ဆော်သွားမှာဖြစ်တယ်လို့သိရပါတယ်။သတင်းတော့နန်းခိုင်ကသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံဟာအာရှဒေသအတွင်းပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂကူးစက်ဖြစ်ပွားမှုအများဆုံးနိုင်ငံစည်းမှာပါဝင်နေပြီးအသက်5နှစ်အောက်ကလေးငယ်တွေကိုပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂကာကွယ်ဆေးတိုက်ကျိုးမှုကိုလာမယ့်ဖေဖော်ဝါရီတရက်နေ့မှာတနိုင်ငံလုံးမှာလှုပ်ဆောင်သွားမယ်လို့သိရပါတယ်။ဖေဖော်ဝါရီ14ရက်နေ့ကရန်ကုန်မြို့ချက်ဆွေဟိုတယ်မှာပြုလုပ်တဲ့ဂျမားရေးနေ့အကစားဝီကြီးဌာနရဲ့ပုံမှန်ကာကွယ်ဆေးထိုးဆေးတိုက်အစီအစဉ်မှာရော်တာဘိုင်းရဲ့ကာကွယ်ဆေးနဲ့စုံစုမေးခန့်ပါဝင်တဲ့ကာကွယ်ဆေးတို့ကိုစတင်ထည့်သွင်းတိုက်ကျိုးထိုးနေခြင်းအစီအစဉ်တင်ဆက်ရှင်းလင်းပွဲမှာဂျမားရေးနေ့အကစားဝီကြီးဌာနမှာညွှန်ကြားရေးမှူးချုပ်ဒေါက်တာတာထွန်းကျော်ကပြောကြားခဲ့ပါတယ်။ရိုတာဗိုင်းရပ်စ်ကာကွယ်ဆေးရပုံမှန်ကာကွယ်ဆေးထိုးအစီအစဉ်မှာ12မျိုးမြောက်ထည့်သွင်းတဲ့ကာကွယ်ဆေးဖြစ်ပါတယ်မြန်မာနိုင်ငံမှာကာကွယ်ဆေးအသစ်ထည့်သွင်းထူးနှံဖို့ဆိုတာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့ကုသယောဂါရဲ့အခြေအနေဒီယောဂါကြောင့်တည်ဆုပ်မှုဖြစ်ပွားမှုနိုင်ငံတော်ရဲ့ဗန်ငံငွေရရှိမှုနဲ့အီလန်ကြောင့်ထိသိမ့်မှုစနစ်တွေရရှိမှုပေါ်မှာမူတည်ပြီးတော့စဉ်းစားရတဲ့စင်စာပြီးဆောင်ရတဲ့လုပ်ငန်းဖြစ်ပါတယ်ပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂဖြစ်ပွားစေတဲ့ရိုတာဘိုင်းရဲ့ကာကွယ်ဆေးတိုက်ကျွေးခြင်းအတွက်နိုင်ငံတော်မှစနစ်ရာဂိုင်းနှုန်းအကုန်ညှခံထားတာဖြစ်ပြီးအလူရှင်ဖွဲ့စည်းဖြစ်တဲ့ Gavi ကတော့88ရာဂိုင်းနှုန်းထက်ဝင်လူဒန်းထားတယ်လို့လည်းသိရပါတယ်။2004ခုနှစ်မှ2019ခုနှစ်အတွင်းပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂဖြစ်ဆေးရုံတက်ရောက်ကုသမှုခံယူခဲ့ရတဲ့အသက်5နှစ်အရွယ်ကလေးငယ်တွေမှာရိုတာဘိုင်းရဲ့ပိုးတွေ့ရှိမှုနှုန်း38ရာဂိုင်းနှုန်းမှ56ရာဂိုင်းနှုန်းအထိရှိခဲ့တယ်လို့လည်းသိရပါတယ်။နိုင်ငံတွေမှာတော့ပတ်ဝန်းကျင်တန့်ရှင်းဒီလုပ်ငန်းကြီးညစ်တင်ဆောင်ရွက်ပြီးမဲ့ Rotor Virus ယောဂါကြောင့် Winter Windshow ယောဂါထိထိရောက်ရောက်ကာကွယ်ဆောင်ရွက်နိုင်တာမတွေ့ရသေးပါဘူး။ဒါကြောင့် Rotor Virus ကကာကွယ်ဈေးကသာလျှင် Rotor Virus ကြောင့်ဖြစ်တဲ့ Winter Windshow ယောဂါကိုထိထိရောက်ရောက်ကာကွယ်နိုင်တဲ့လုပ်ငန်းစဉ်ဖြစ်ပါတယ်။မြန်မာနိုင်ငံဟာအာရှဒေသမှာရိုတာဘိုင်းရဲ့ပိုးကြောင့်ဖြစ်ပွားတဲ့ပြင်းထန်ဝမ်းပြက်ဝမ်းလျှော်ယောဂဖြစ်ပွားမှုအများဆုံးနိုင်ငံစည်းရင်းမှာပါဝင်နေပြီးအသက်5နှစ်အောက်ကလေးငယ်များတည်ဆုံရတဲ့အကြောင်းရင်းကဝမ်းပြက်ဝမ်းလျှော်ယောဂကြောင့်တည်ဆုံမှုမှာတတိယအများဆုံးဖြစ်တယ်လို့လည်းသိရပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်ကြီးညာပေးသွားမှာပါ။ဒီဇင်ဘာလအစောပိုင်းကအမေရိကန်ပြည်ထောင်စုပန်ဆာကိုလာရေဒက်စကန်မှာဆော်ရီကျောင်းသားတို့ရဲ့ပြစ်ခတ်မှုကြောင့်လူ3ဦးတည်ဆုံမှုကိုအကြောင်းပြုပြီးအမေရိကန်မှာစစ်တင်တဲ့တက်ရောက်နေတဲ့ sorry ចောင်းသား21ယောက်ကိုနေရက်ကိုပြန်ပို့มาဖြစ်တယ်လို့နိုင်ငံတော်ရှင်းနေချုပ်ဝီလျံဘာကဇန်နဝါရီ23ရက်ကထုတ်ပြန်ကြေညာခဲ့ပါတယ်။စုံစမ်းစစ်ဆေးမှုအရ sorry ចောင်းသား21ယောက်မှာဂျီဟတ်စစ်သွေးကြွနဲ့တက်ဆိုင်တဲ့ထောက်ထားတွေကလေးညဉ့်ညမ်းပုံတွေကိုလက်ဝဲထားရှိကြောင်းအချို့ចောင်းသားတွေစီမှာဂျီဟတ်စစ်သွေးကြွတွေနဲ့ပတ်သက်တဲ့လူမှုမီဒီယာထောက်ထားတွေကိုလည်းတွေ့ရတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ6ရက်က sorry လေတက်အရာရှိအရှန်ယာနီဟာစာတင်ခန်းတွင် Glock 9mm ပစ္စတိုတနက်နဲ့ပစ်ခတ်ခဲ့မှုကြောင့်လူသုံးဦးသေဆုံးခဲ့ပြီး10ဦးဒဏ်ရာရရှိခဲ့ပြီးတော့သူကလည်းအသေးပစ်ခတ်ဖမ်းဆီးခဲ့တဲ့ဖြစ်စဉ်လည်းဖြစ်ပွားခဲ့ပါတယ်။ပစ်ခတ်မှုကျူးလွန်ခဲ့သူရဲ့ iPhone ကိုစစ်ဆေးခဲ့ကြပြီးတပ်တွေထောက်ထားရသူဟာဂျီဟတ်တို့ရဲ့အတွေးခေါ်တွေလွှမ်းမိုးခံနေရကြောင်း
ရှေ့နေချုပ်ဝီလီယမ်ဘတ်စ်ကလည်းပြောပါတယ်အဲ့ဒီပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ဆော်ဒီရေတက်နဲ့လေတက်ကတင်နန်းသားတွေကိုစစ်တင်နန်းပေးနေတာနဲ့ပတ်သက်ပြီးပန်ဂွန်ကဆိုင်းငံ့ထားခဲ့ပြီးအခုခါမှာတော့နေရက်ပြန်ပို့ဖို့စီစဉ်ခဲ့တာလည်းဖြစ်ပါတယ်ထာဝရတည်နေပုံနေနဲ့တရုတ်နိုင်ငံမှာအဆုတ်ရောင်နမိုနီးယားပြန့်နှံ့ဖြစ်ပွားပြီးနောက်ထိုင်းနိုင်ငံတွင်အဆေရာတဲ့ယောဂအုပ်စုဝင်ယောဂပိုးသစ်တမျိုးကူးစက်ဖြစ်ပွားနေရလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကအတည်ပြုခဲ့ပါတယ်တရုတ်နိုင်ငံကိုသွားရောက်ခဲ့တဲ့ထိုင်းနိုင်ငံသားတဦးဟာမပြင်းထန်တဲ့နမိုနီးယားယောဂကြောင့်ဇန်နဝါရီလ၈ရက်နေ့မှာဆေးရုံတက်ခဲ့ရကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ပြန်ပါတယ်ဓာတ်ခွဲခန်းစမ်းသပ်ချက်တွေအရယောဂပိုးစမ်းတမျိုးကိုအဲ့ဒီလူနာစီမှာစစ်ဆေးတွေ့ရှိခဲ့ကြောင်း WHO ပြောခွင့်ရသူထရစ်ဂျာဆာရီဗစ်ကလည်းပြောသွားခဲ့ပါတယ်မကြသေးမီရပ်ပိုင်းတွင်းကတရုတ်နိုင်ငံမှာနမိုနီးယားယောဂဆန်ပြန့်နှံ့ဖြစ်ပွားမှုတွေရှိလာခဲ့ပြီးအဲ့လိုဖြစ်ပွားခြင်းဟာယောဂပိုးသစ်တမျိုးကြောင့်ဖြစ်နိုင်တယ်လို့လည်းယူဆခဲ့ကြပါတယ် SARS ယောဂဟာနမိုနီးယားပုံစံတမျိုးဖြစ်ပြီးပြင်းထန်အဆုတ်ရောင်ယောဂဖြစ်ပါတယ် SARS ယောဂဖြစ်ပွားပါကအစပိုင်းမှာတော့အဖျားတက်ခြင်းကြွက်သားတွေနာကျင်ခြင်းခေါင်းကိုက်ခြင်းချောင်းဆိုးခြင်းနဲ့နွမ်းနယ်ခြင်းတွေဖြစ်ပြီးယောဂကပုံမှုပြင်းထန်လာပြီးဆိုရင်တွေးထဲမှာအောက်ဆီဂျင်ကျဆင်းပြီးအသက်ဆုံးရှုံးနိုင်တဲ့အထိဖြစ်ပွားနိုင်တယ်လို့သိရပါတယ်တဲ့နိုင်ငံကပင့်ကူလူသားဆိုပြီးနမည်ကျော်နေတဲ့လူစွန့်စားတူဟာအစိုးရစီစဉ်နေတဲ့ပင်စင်ပြပင်ပြောင်းလဲရေးနဲ့ပတ်သက်ပြီးရေရှည်ဖြစ်ပွားနေတဲ့စန့်ကျင်ဆန္ဒပြမှုတွေမှာကိုယ်တိုင်ကိုယ်ကျပါဝင်လာခဲ့ပါတယ်အစိုးရရဲ့ပင်စင်ပြပင်ပြောင်းလဲမှုကိုစန့်ကျင်ပြီးပင့်ကူလူသားအဲလိန်ရောဘတ်ကပါရီမြို့ပြင်ကမိုးမျော်တိုက်ကြီးတစ်ခုပေါ်လက်ဗလာနဲ့တွေ့တက်ပြီးဆန္ဒပြတာလည်းဖြစ်ပါတယ်လူတွေကသူတို့ရဲ့ဘဝတွေကိုနှစ်40မနာတန်းအလုပ်လုပ်ခဲ့ရတယ်ကိုမကြိုက်မနစ်သက်တဲ့အလုပ်တောင်မှလုပ်ကင်ခဲ့ရတယ်ကျွန်တော်တို့အနေနဲ့ပြည်သူတွေကိုတင့်တင့်ကောင်းမွန်စွာနေထိုင်နိုင်တဲ့ဘဝမျိုးရစေချင်တယ်လို့ပင့်ကူလူသားအဲလိန်ရောဘတ်ကမိုးမျော်တိုက်ပေါ်တွေ့မတက်မီမှာပြောခဲ့ပါတယ်အထင်ကရမိုးမျော်တိုက်တွေပေါ်ကိုအထောက်အကူပစ္စည်းတွေမပါဘဲလက်ချီးတက်တက်နဲ့တခါတရံခွင့်ပြုချက်မရလဲတွေ့တက်ခဲ့တဲ့လူစွန့်စားအဲလိန်ရောဘတ်ဟာအခုတစ်ခေါက်ကတော့ပြင်သစ်အစိုးရရဲ့ပင်စင်ပြုပြင်ပြောင်းလဲရေးကိုဆန္ဒပြသတဲ့အနေနဲ့614ပေမြင့်တဲ့မိုးမျော်တိုက်ပေါ်ဇန်နဝါရီလ13ရက်ဒေသစံတော်ချိန်မနက်10နာရီခွဲဝန်းကျင်မှာစတင်ပြီးတွေ့တက်ခဲ့တာပါသူဟာမိုးမျော်တိုက်အမှန်နယံကြီးမှာဘောင်ကွတ်ထားတဲ့တပ်တုချောင်းတွေကိုကုတ်ကတ်တွေ့ဖက်ရင်းအချိန်52မိနစ်ထဲနဲ့ထိတ်ဆုံးထိရောက်အောင်ကိုတက်သွားခဲ့ပါတယ်ပြင်သစ်အစိုးရကပင်စင်စနစ်ခွဲအသီးသီးကိုတစုတည်းစုစည်းပြီးတပ်ပြစ်ပင်စင်ကိုလည်းအသက်62ကနေ64နှစ်ကိုတိုးမြင့်တက်မှတ်ဖို့စီစဉ်နေတာကြောင့်နိုင်ငံတော်မှာစန့်ကျင်ဆန္ဒပြမှုတွေဖြစ်ပွားပေါ်ပေါက်နေတာလည်းဖြစ်ပါတယ်အားကစားသတင်းတွေကိုဆက်လက်ကြညာပေးသွားမှာပါဘာစီလိုနာအသင်းဟာနီးပြဖယ်ဘာတီကိုရာထူးကနေထုတ်ပေးလိုက်ပြီးသူ့ရဲ့နေရာမှာဗက်တစ်နီးပြဟောင်းဆက်ဒီယန်ကိုအစားထိုးခဲ့တယ်လို့သိရပါတယ်အသက်55နှစ်အရွယ်ရှိပြီဖြစ်တဲ့ Verbadi ဟာကလပ်အတင်းကိုလာလီဂါချန်ပီယံနှစ်ကြိမ်ဆက်ရရှိဖို့ကူညီပေးခဲ့ပြီးသူတို့ဟာခုရာသီမှာ Real Madrid ကိုဂိုးကွာခြားချက်အတာနဲ့ဇယားထိတ်ဆုံးကဦးဆောင်နေပါတယ်။ဒါပေမဲ့ Catalan အတင်းဟာသူ့ရဲ့ဦးဆောင်မှုအောက်မှာ Champions League ဘောလုံးပွဲအဆင့်ထိတက်ရောက်နိုင်ခြင်းမရှိခဲ့ပါဘူး။ Barca ဟာ La Liga အမှတ်ပေးဇယားထိတ်မှာယက်တီနေတယ်ဆိုပေမဲ့လည်းသူတို့ရဲ့နောက်ဆုံး၅ပွဲမှာတပွဲသာအနိုင်ရခဲ့တာပါ။ Verbadi ဟာ2003ခုနှစ်က Luis Van Gaal နောက်ပိုင်းရာသီအလယ်မှာထုတ်ပယ်ခံရတဲ့ပထမဆုံးသောဘာစီလိုနာနီးပြလည်းဖြစ်ပါတယ်အသက်62နှစ်အရွယ်ရှိပြီဖြစ်တဲ့ဆက်တီယန်ဟာမေလာကဘက်တစ်အသင်းကနေမထွက်ခွာမီအသင်းကို2005ခုနှစ်နောက်ပိုင်းအမြင့်ဆုံးအဆင့်မှာရက်တီအောင်ဦးဆောင်ခဲ့ပြီးစပိန်ဘရင်ဖလားဆီမီဖိုင်နယ်အဆင့်ထိပို့ဆောင်ပေးခဲ့ပါတယ်မင်းစင်မတီဗီရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးမင်းစင်မတီဗီရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုရင်ဒါချမ်းမြေသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်Thank you.